လာလေမဒီအဲ့ဟိုတခုမှတင်ထားတော့လေ online media တခုမှတင်ထားရတယ်လေ in is interview လာမသိဘူး interview ကိုသူတို့ကပြန်ပြီးတော့ crop လုပ်ပြီးပြန်တင်ထားတာပေါ့နော်အဖေအဖေဟဲ့ငါအဲ့လိုပြောခဲ့ရတာမသိဘူးဆိုပြီးတော့အစားမယုံသေးဘူးကွာကိုကိုပြောရစကားအရာများတော့မမှတ်မိတော့ဘူးခါလေကျွန်တော်ရှင် interview များအဲ့ဒါနဲ့လေပြိတ်လိုက်ပြီးတော့အော်လို့ဟုတ်ပါတယ်လို့အဲ့ဟိုကလေ test က exactly what I said လုံးဝမပြောင်းလဲထားဘူးဆိုတော့ဟုတ်တယ်ဟိုတကယ် meaning ဖြစ်လို့ရှိရင်တော့တမျိုးပေါ့နော် meaning ဖြစ်မဖြစ်ပဲနဲ့အခုနောက်ပိုင်းကဟို photo တွေများများလာရခင်မှာအစ်မပြေဘူးလို့ဒီကထဲထဲမှာမရှိတဲ့ဓာကြီးပြောရမှာဖြစ်တယ်တော့ဒါပြောရတယ်လို့သိရမလားဟောဒီလိုမျိုးပြောလို့ရှိရင်ဒီလိုပြောသွားမလားမသိဘူးအဲ့လိုမျိုးစိတ်ထဲက genuine ဖြစ်တဲ့ဟာပဲအင်စီလိုချင်တယ်အင်စီကိုမကြိုက်ဘူးအင်စီအောက်ပဲမလာဘူးဆိုလို့ရှိရင်တော့မှမလာဘူးလို့တန်ပြောအဲ့လိုမျိုးပေါ့နော် true ဖြစ်တဲ့ဟာကိုလိုချင်တဲ့အတွက်ကြောင့်အဲ့လိုမျိုးအင်စီတွေ့ကြတော့အဲ့ဒါလည်းအစ်မပြေဘူးလာလိန်တာပေါ့နော်ပြောမစို့ white line ပေါ့နော်ကိုယ်ပြောစီချင်လို့လိန်တာတော့ဟုတ်ဒါပေမဲ့ appreciate မဖြစ်နေဘူးတော့သူကလိန်တာတိနေတာပီပီယံမှမလိန်တတ်တာဟာကြီးယူနော်လိန်မယ်ဆိုလို့ရှိရင်လည်းပီပီယံလိန်တာမဟုတ်ဘူးမလိန်တဲ့ဖက်နဲ့လိန်တော့ဒုက္ခရောက်ရောကိုယ်တွေကနည်းနည်းလေးပေါ့နော်အချိန်ကုန်သွားတယ်အများဘာဖြစ်တာလဲဆိုတော့ဒုက္ခအရေးကြီးအရေးမကြီးရမို့အရေးကြီးရပေါ့နော်ဒုက္ခဘာလို့ဆိုတော်တော်လေးကြိုက်ကြတာပဲနော်ဒါပေမဲ့နောက်ပိုင်းမှာပြန်ချိန်တဲ့အခါမှာဟိုပါပေါ့နော် personality ရယ် look ရယ်အဲ့လိုမျိုးပေါ့နော်အဲ့ဒါကြီးအကုန်ပေါင်းမှာ 100% မလားဆိုတော့အကောင်းဆုံးဟိုပါပေါ့အမှန်အများဆုံးသူကိုရွေးချယ်ရတာပဲလေဆိုတဲ့အခါမှာတချို့ကကြတော့ဟိုအရန်ချုံမလှပနေမတော်ညာလဲ personality ကလုံးဝ0လေတိကဘာမှစကားပြောလို့ရှိရင်တတိုင်းယူစကားပြောနေရတယ်လို့လားကိုမင်းရဲ့မိကိုပဲပြန်ဖိမဲ့သူပဲရှိတယ်ကွာသူစီရနေပြီးတော့အေးရအဖက်အရစကားဆိုတော့မရှိဘူးအဲ့လိုလိုမျိုးလည်းအများကြီးတွေ့ဘူးပဲဒါပေမဲ့အေးရဖက်ရတဲ့သူတွေကြောင့်အဲ့လိုမျိုးပေါ့နော်ချိန်ရတာတွေအများကြီးရှိတာပေါ့ဆိုတော့အင်စီနေနေအဓိကဘာလဲဆိုတော့လူတယောက်ကိုနဲ့ conversation အင်စီစကားရင်းမှာကြိုက်စကားအမြဲပြောစင်နေရအဲ့လိုမျိုးဘာအကြောင်းမဖြစ်ပေါ့နော်ဟဲ့ဟိုလေးကဟိုက news မှာဘာပါသွားရဲလို့ဟဲ့ခွေးရှင်ကအရင်မိုက်တယ်လို့အဲ့ကွေးရှင်ကအဲ့လိုမျိုး in depth စကားပြောစင်နေတဲ့သူတွေကအဲ့လိုမျိုး conversation ကောင်းတဲ့သူတွေရောက်ဝင်အင်စီပေါ်ကြတယ်ဟာရေခွေးတွေချွန်းနေတယ်ကိုကောင်ကဒါပါအဲ့လိုကောင်ကကြိုက်ကြိုက်လားဆိုတော့တကယ်ရင်မထရတာဆိုတော့ကြိုက်အဲသူမဆိုကြိုက်တာပဲလေနော်အဲဒါပေမဲ့ပြီးတော့ကိုတယောက်တည်းကိုလုံးမလေလူတိုင်းကိုလုံးနေရင်တော့ဘယ်သူကကြိုက်မှာလဲနော်အမ်ဖွင့်ရတာကတော့အတိုင်းအတာတစ်ခုအထိဖွင့်ရရပါတယ်အရင် overdo လုပ်ဆရာမလိုပါဘူးဒါပေမဲ့စိတ်ထက်ပါဖို့လိုအပ်တယ်ကိုရဲစိတ်ထက်မပါဘူးဆိုလို့ရှိရင်လည်းမလုံးနဲ့ဒါခွင့်တော့တယ်ဘာလို့ဆိုတော့တနေ့နေ့ချင်းမှာတကယ်စိတ်ထက်ဖြစ်လာတဲ့ချင်းမှာလုံးလို့ရှိရင်ကွာတကယ်အဲ့ဒါကိုတန်ဖိုးထားရတယ်အခုကျတော့ဟိုအများတန်းကြီးကျတော့ကွာနည်းနည်းလေး used to ဖြစ်သွားတဲ့ကောင်မှတိတ်ပြီးတော့ဒီမွေးစားတော့အော်ဒါမျိုးလုပ်ရရပြောနေရမှာဖြစ်နေတယ်ဆိုလို့သိရအောင်အဲ့တော့ရေတော့နေနေရေဒီ fashion ရဲ့ပုံလေးတော့ပြောချင်တာဘာပဲစနေဆိုတော့ conversation ကောင်းကောင်းပြောတတ်အောင်လုပ်ထားပါလို့ပြောချင်ပါတယ်ဆိုတော့အင်စီယာရဲ့ဆိုလို့ရှိရင်အင်စီယာစကားတွေအများကြီးပြောရတာကြိုက်တဲ့အတွက်ကြောင့် conversation ကောင်းတစ်ခုခုပေါ့နော် back topic ပဲလာလာပေါ့နော်ဟိုစကားပြင်းစရာမကောင်းဘဲနဲ့ conversation တစ်ခုကို flow လုပ်ဖြစ်သွားအောင်ပေါ့နော်ပြောတတ်အောင်ချင်ထားပါလို့အင်စီယာပြောချင်ပါတယ် thank you ပါ